မင်္ဂလာမနက်ခင်းပါခင်ဗျာပြီးပြီးတော့မိုးလေဝသနဲ့ဆလာပြီးတာညွှန်ကြားမှုဌာနမှာ2022ခုနှစ်နိုဝင်ဘာလ29ရက်နေ့မနက်9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသတတိယများကိုတင်ပြပါမယ်ခင်ဗျာဒီကနေ့မနက်6နာရီခွဲအချိန်တိုက်ခါရရှိခဲ့တဲ့အနှိမ်ဆုံးပူချိန်များမှာနေပြီးတော့မှာ22ဒီဂရီဆယ်စီယပ်82ဒီဂရီဖာရင်ဟိုက်ရန်ကုန်မြို့မှာ24ဒီဂရီဆယ်စီယပ်85ဒီဂရီဖာရင်ဟိုက်နဲ့မန္တလေးမြို့မှာ22ဒီဂရီဆယ်စီယပ်82ဒီဂရီဖာရင်ဟိုက်တို့ဖြစ်ကြပါတယ်ဒီကနေ့မနက်6နာရီခွဲအချိန်မိုးလေဝသကြိုလှမှာဖမ်းမိရရှိတဲ့ပုံရကပလီပင်လယ်ပြင်နဲ့မင်္ဂလာပင်လယ်အော်တို့မှာတည်ရနေငယ်မှာတည်ရတင်တင်ဖြစ်တုံးနေပါတယ်မြန်မာနိုင်ငံပေါ်မှာလည်းတပြည်လုံးလိုလိုမှာတည်ရနေငယ်မှာတည်ရတင်တင်ဖြစ်တုံးနေတာကိုတွေ့ရပါတယ်မင်္ဂလာပင်လယ်အော်ချင်းတွေကတော့ကပလီပင်လယ်ပြင်နဲ့မင်္ဂလာပင်လယ်အော်တို့မှာတည်ရနေငယ်မှာတည်ရတင်တင်ဖြစ်တုံးနေပါတယ်မြန်မာပင်လယ်ပြင်မှာလှိုင်းနေငယ်မှာလှိုင်းတင်တင်ရှိပါမယ်လှိုင်းမြန်မာမြန်မာကမ်းရံတစ်ချောင်းနဲ့ကမ်းလွန်ပင်လယ်ပြင်တို့မှာလေးပေမှာခုနှစ်ပေခန့်ရှိနိုင်ပါတယ်ဒီကနေ့ညနေဒီခမန်းချက်များအနေနဲ့ကတော့ကချင်ပြည်နယ်စကန်းတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးနေပြီးတော့ချက်မြင့်နယ်မြောက်ပိုင်းနဲ့အရှေ့ပိုင်းတို့မှာတည်ရတင့်တင့်ဖြစ်တွန်းပြီးချင်းပြည်နယ်ရခိုင်ပြည်နယ်မကွေတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးအေရဝတီတိုင်းဒေသကြီးပဲခူးတိုင်းဒေသကြီးချက်မြင့်နယ်တောင်ပိုင်းကယားပြည်နယ်ကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာကွက်ကြားမိုးထစ်ချုံရွာပါမယ်ဒီဗီဒီယိုနဲ့ဒီတွားရီအတွက်ဒီကနေ့ညနေအထိမိုးလေဝသအခြေအနေခန့်မှန်းချက်မှာတင်ရတင်တင်ဖြစ်တော့မှာမယ်အမြင့်ဆုံးဘူးချိန်မှာ32ဒီဂရီဆယ်စီယပ်90ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်ရန်ကုန်မြို့နယ်ဒီတွားရီအတွက်ဒီကနေ့ညနေအထိမိုးလေဝသအခြေအနေခန့်မှန်းချက်မှာလည်းတင်ရတင်တင်ဖြစ်တော့မှာမယ်အမြင့်ဆုံးဘူးချိန်မှာလည်း32ဒီဂရီဆယ်စီယပ်90ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်မန္တလေးမြို့နယ်ဒီတွားရီအတွက်ဒီကနေ့ညနေအထိမိုးလေဝသအခြေအနေခန့်မှန်းချက်မှာလည်းတည်ရတင်တင်ဖြစ်တော့မှာမယ်အမြင့်ဆုံးအချိန်မှာ33ဒီဂရီဆယ်စီယပ်68ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်နောက်နှစ်ရက်အတွက်ခမန်းချက်အနေနဲ့ကတော့နေပြီးတော့ပဲခူးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးအေရဝတီတိုင်းဒေသကြီးတနင်္သာရီတိုင်းဒေသကြီးရှမ်းပြည်နယ်တောင်ပိုင်းအရှေ့ပိုင်းချင်းပြည်နယ်ရခိုင်ပြည်နယ်ကယားပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာကွက်ကြားမှနေရာကျကျမိုးထစ်ချုံရွာနိုင်ပါတယ်အခုတင်ပြခဲ့တာကတော့ဒီကနေ့မှာ9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသတင်းများပဲဖြစ်ပါတယ်ကိုစိတ်နှပြကျမ်းမာချမ်းသာကြပါစေခင်ဗျာ